ာမဲဧပြီလ1ရက်နေ့ကျင်းပမဲ့ဂျာဖြတ်ရွေးကောက်ပွဲမှာမင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနေကနေပြည်သူ့လွှတ်တော်ကိုယ်တိုင်လည်လောင်းအဖြစ်ဝင်ရောက်ဆင်ပြိုင်ရွေးခံမဲ့ဒေါ်ပြည်သူသိန်းဟာသူဝင်ရောက်ဆင်ပြိုင်မဲ့မြို့နယ်ကရွေးတင်ကုန်းရက်ွက်ကိုဖေဖော်ဝါရီလ28ရက်နေ့ကတွားရောက်ပြီးမဲဆွယ်စည်းရုံးကြီးပြုလုပ်ခဲ့ပါတယ်ကျမတို့အနေနဲ့ကျောင်းလို့အခုဆိုလို့ရှိရင်မိမာတောင်ညွတ်မြို့နယ်မှာဝင်ရောက်ရေးတက်ကနေတွတ်တော်ကိုယ်စားလှယ်ဆိုတာဒီမြို့နယ်မှာရှိတဲ့ပြည်သူလူထုရဲ့အခက်အခဲတွေအဆက်အသွယ်တွေဒုက္ခတွေကိုကြားဝေခံစားဖို့တနည်းပြောလို့ရှိရင်သူရဲ့အခိုင်းကိုခံမိုးတဲ့ကျမတို့ဒီမှာဝင်ရောက်ပြီးတော့ရှင်းနိုင်ခြင်းပဲဖြစ်ပါတယ်တော်ဖြစ်ပြုတင်ဟာမင်္ဂလာတောင်ညွတ်မြို့နယ်ကိုမနက်9နာရီကနေနေ့လယ်12နာရီအထိရေရင်းကုန်းရက်ွက်အတွင်းလှည့်လည်မဲဆွယ်ခဲ့ရမှာဂျာနဲ့ချီတဲ့ဒေသခံတွေကကြိုတိုနှုတ်ဆက်ခဲ့ကြတာပါတော်ဖြစ်ပြုတင်ဟာပြီးခဲ့တဲ့နာဖစစ်ဆိုးရလက်ထက်ကလေးကဖိအားပေးနှုတ်ဆက်မှုတွေကြားတဲ့ကပဲ HIV AIDS ဝေနာရှင်တွေအတွက်စစ်ကူသမှုတွေကိုဆောင်ရွက်ပေးခဲ့သူဖြစ်ပါတယ်တော်ဖြစ်ပြုတင်းအနေနဲ့သူဝင်ရောက်ဆင်မြန်ရွေးခံမဲ့မြို့နယ်မှာဖေဖော်ဝါရီလ19ရက်နေ့ကတကြိမ်ဖေဖော်ဝါရီလ25ရက်နေ့ကတကြိမ်မဲဆွယ်စည်းရုံးကြီးပြုလုပ်ခဲ့ပါသေးတယ်။နောက်ထပ်ရွေးကောက်ပွဲကိုကျွန်တော်ဝင်ရောက်ခြင်းရည်ရည်ရတာကတော့ကျွန်တော်မြန်မာနိုင်ငံမှာရှိနေတဲ့တရားဥပဒေသုံးဖို့တဲ့အဓိကထားပြီးကျွန်တော်တို့ပထမအချက်နဲ့ဝင်ပါတယ်။ဒုတိယအချက်ကတော့ကျွန်တော်တို့တိုင်းသာရေးချင်ရရှိဖို့အတွက်ပဲဖြစ်ပါတယ်။အဲ့ဒီအချက်ကတော့ကျမတို့ဒီ2008အစီအကံဥပဒေစတင်ထားတဲ့အစီအကံဥပဒေတွေထဲကနေပြီးတော့ပြည်သူလူထုအတွက်ကိုမရှိဘဲနဲ့ပြည်သူလူထုအတွက်ကောင်းွယ်ပေးတဲ့ဥပဒေတွေကောင်းွယ်ပေးမှုမရှိတဲ့ဥပဒေတွေကိုကျမတို့ပြင်သစ်တာပြင်မယ်ဆက်တင်တာတွေဖြတ်မယ်ဆိုတော့အဓိကဒီ3ချက်နဲ့ကျမတို့ဒီစားပြေမြေတော်ပွဲကိုဝင်ရခြင်းပဲဖြစ်ပါတယ်လေလံနေတဲ့မင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်မှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီကနေပြည်သူ့လွှတ်တော်ကိုယ်တိုင်လှောင်အဖြစ်ဝင်ရောက်ဆင်မြန်ရွေးခံမဲ့ဒေါ်ဖြူဖြူတင်းအပါအဝင်အခြားပါတီတည်တည်ကလွှတ်တော်ကိုယ်တိုင်လှောင်ခုနှစ်ဦးဝင်ရောက်ဆင်မြန်ရွေးခံမှုရှိနေတာပါ။ဒါပေမဲ့မင်္ဂလာတောင်ညွတ်မြို့နယ်မဲဆန္ဒနယ်အတွက်ဖေဖော်ဝါရီလ28ရက်နေ့ကိုယ်တိုင်လှောင်အမည်စီရင်အတည်ပြုချက်ထွက်ရှိလာတဲ့အထဲမှာတော့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဒီမိုကရက်တစ်ပါတီမြန်မာနဲ့အမျိုးသားဒီမိုကရေစီပါတီတက်ကကိုယ်တိုင်လည်လောက်အမည်စင်းတွေသာဖက်ရှိလာခဲ့ပါသေးတယ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီရဲ့ပြည်သူ့လွှတ်တော်ကိုယ်တိုင်လည်လောက်ဖြစ်တဲ့ဒေါ်ဖြူဖြူတင်ဟာဒီကနေ့မှလည်းမင်္ဂလာတောင်ညွတ်မြို့နယ်ကြည်တော်ရက်ွက်ကိုတွားရောက်ပြီးမဲဆွယ်စည်းရုံးကြီးပြုလုပ်ခဲ့ပါသေးတယ်ခင်ဗျာ